ြည်ပြည်ဆိုင်ရာမူရစ်စေဝါလွှဲသုံးမှုနဲ့တရားမဝင်ရောင်းဝယ်တိုက်ဖျက်ရေးနဲ့အထိမ်းအမှတ်ဖြစ်ဒီနေ့စွန်လ26ရက်နေ့မှာမြန်မာငွေကျပ်တန်းပေါင်း3000ကျော်ကျော်တန်ဖိုးရှိတဲ့မူရစ်စေဝါတွေကိုမီးရှို့ဖျက်ဆီးခဲ့ပါတယ်။အဲ့ဒီမူရစ်စေဝါတွေကိုဒီနေ့မနက်ပိုင်းကလှိုင်းသာမြို့နယ်တကုံအေယာဝေးပြေးကောင်းဝင်မှာမီးရှို့ဖျက်ဆီးခဲ့တာပါ။အခုဖြတ်စည်းခဲ့တာမူရစ်စေဝါမျိုးစားပေါင်း22မျိုးကိုဖြတ်စည်းခဲ့တာဖြစ်ပြီးမနေ့ကထပ်ပို့ပြီးဖမ်းဆီးရမိခဲ့တယ်လို့လည်းမြောက်ပိုင်းခရိုင်ရဲတပ်ဖွဲ့ကဒုတိယရဲမှူးဦးလာဝေကပြောပါတယ်မနေ့ကမီးရှို့ဖြတ်စည်းခဲ့တဲ့တန်ဖိုးပေါ့နော် 19,584 တန်ကျော်မနေ့ကတန်ဖိုးဖြတ်စည်းခဲ့ပါတယ်ဒီနေ့မှာတော့မြန်မာကျပ်ငွေလက်ထက်မှာ 36,322 တန်ကျော်ကျွန်တော်တို့ဒါအခုလက်ရှိဒီနေ့မှာဖြတ်စည်းခဲ့တဲ့ကြောင့်မြန်မာငွေကျပ်အနေနဲ့တန်ပေါင်း 9,338 တန်မနစ်ကတဲ့ဆိုင်ကျွန်တော်တို့ပုံမူပြီးတော့ဖြတ်စည်းအမေရိကန်ဒေါ်လာအနေနဲ့ကြောက်လို့မနစ်ကကျွန်တော်တို့66တန်ကျော်ဒါကျွန်တော်တို့ဖြတ်စည်းခဲ့ပြီးဒီနေ့မှာတော့108တန်ကျော်အမေရိကန်ဒေါ်လာတန်108တန်ကျော်ဖြတ်စည်းခဲ့တဲ့အတွက်အမေရိကန်ဒေါ်လာမနစ်ကတဲ့ဆိုင် plus 40တန်ကျော်ပုံမူပြီးတော့မြန်မာဖြတ်စည်းအမျိုးအစား22မျိုးတဲကတမျိုးဖြစ်တဲ့စိတ်ကြွဆေးပြားကိုတော့ရခိုင်ပြည်နယ်မှာအများဆုံးဖမ်းဆီးရမိတယ်လို့သိရပါဗါ။အဲ့ဒီမူရစ်ဆေးဝါးတွေကိုရန်ကုန်တိုင်းဒေသကြီးအပါဝင်တနင်္သာရီတိုင်းပဲခူးတိုင်းအေရဝတီတိုင်းမွန်ပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်အမှတ်1နယ်ခြားဆောင်တပ်နဲ့အမြန်လမ်းမကြီးရဲတပ်ဖွဲ့တို့ကနေဖမ်းဆီးရရှိမိတာဖြစ်ပါတယ်။အခုဖျက်ဆီးခဲ့တဲ့မူရစ်ဆေးဝါးတွေဟာ 2018-2019 ခုနှစ်အတွင်းဖမ်းဆီးရမိခဲ့တဲ့ပစ္စည်းတွေဖြစ်ပြီးတရားရုံးပြီးပြတ်ခဲ့တဲ့အမှုတွေတဲကဖြစ်ပါတယ်။